အားလုံးပဲမင်္ဂလာများကျွန်တော် channel လေးကပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီဇင်ဘာ20ရက်နေ့စနေနေ့ညရဲ့အကောင်းဆုံးပွဲစဉ်3ပွဲဖြစ်တဲ့ဒါဂျာမန်ဘွန်ဒလိဂါပွဲဂျာမန်ဘွန်ဒလိဂါပွဲစဉ်3ပွဲဖြစ်တယ်ပေါ့လေကျွန်တော်စတူကတ်နဲ့ဟော်ဖိုင်ဘူပတ်နဲ့ဖလိုင်းဘတ်နောက်ပြီးတော့ကျွန်တော်တို့ဒါကိုလုံးနဲ့ယူလီယန်ဘာလင်းတို့ရဲ့ပွဲစဉ်3ပွဲပွဲကြို3သက်ချက်လေးလုပ်ပြီးသွားချင်ပါတယ်ပထမဦးဆုံးကိုလုံးနဲ့ယူလီယန်ဘာလင်းတို့ရဲ့ပွဲပေါ့လေဒါစတီကြီးမှာကျွန်တော်တို့ကိုလုံးအတင်းကနေပြီးတော့အေးကိုလုံးကနေ level ပြား30ကိုပေါင်းချင်းနှလုံးအနှုတ်60ဆိုပြီးတော့ဖွင့်ပေးထားလဲတွေ့ရပါတယ်အဲ့တော့ကိုလုံးနဲ့လက်ရှိယူနီယန်ဘာလင်းရဲ့ကျွန်တော်တို့အစင်တရားရက်တည်မှုမှာဆိုလို့ရှိရင်ကိုလုံးကကျွန်တော်တို့14ပွဲကစားပြီးရတဲ့ချိန်မှာ4ပွဲနိုင်4ပွဲတည်6ပွဲရှုံးရာကို22ကိုပြီးကို23ကိုနဲ့ဒါ16မှတ်နဲ့အဆင့်10နေရာမှာရက်တည်နေပြီးတော့ယူနီယန်ဘာလင်းကတော့14ပွဲကစားပြီးရတဲ့ချိန်မှာ5ပွဲနိုင်3ပွဲတည်6ပွဲရှုံးရာကို19ကိုပေကို23ခုနဲ့အဆင့်18နေရာမှာရက်တည်နေတာလည်းတွေ့ရပါတယ်ဒီနှစ်သင်းရဲ့အိမ်ကွင်းဝေကွင်းစမ်းဆောင်မှုတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကိုလုံးသင်းကအိမ်ကွင်း6ပွဲကစားပြီးသားတဲ့အနေအထားမှာကျွန်တော်2ပွဲနိုင်2ပွဲတည်2ပွဲရှုံးရာကို14ခုပေကို10ခုပေါ့လေရမှတ်တာ10မှတ်ထိစုဆောင်းထားနိုင်တာဖြစ်ပြီးတော့ယူနီယန်ဘာလင်းရဲ့အဝေးကွင်းစမ်းဆောင်ရည်ကိုကြည့်တဲ့အခါမှာတော့ယူနီယန်ဘာလင်းရဲ့အဝေးကွင်းတိတ်ပြီးတော့အချိန်မကောင်းပေါ့လေ6ပွဲမှာ2ပွဲနိုင်4ပွဲရှုံးတာပဲတည်တော့မပါထားသေးဘူးပေါ့လေအဲ့တော့ဒီနေ့တင်းရဲ့ကျွန်တော်တို့ဟတ်တူကထိတိုက်တွဲဆုံမှုတွေမှာဆိုလို့ရှိရင်ဒါနောက်ဆုံး5ချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ယူနီယန်ဘာလင်းက3ချိန်နိုင်ပြီးတော့တစ်ချိန်တည်ကြိုက်ကိုလုံးကတော့တစ်ချိန်နိုင်ထားပါတယ်အဲ့တော့ကျွန်တော်တို့လက်ရှိဒီနေ့တင်းရဲ့ဖြတ်တန်းနေတဲ့ဒီနောက်ဆုံး5ပွဲစီမှာဆိုလို့ရှိရင်ကျွန်တော်တို့ကိုလုံးတင်းက2ပွဲတည်3ပွဲထိရှုံးထားပါတယ်အဲ့ဒီနောက်ဆုံး5ပွဲမှာဆိုကိုလုံးနေနေတာ2ပွဲကြီးအောင်ထားတယ်ပေါ့လေ3ပွဲကတော့ကြီးကြထားလဲဖြစ်ပါတယ်တော့ယူနီယန်ဘာလင်းကတော့နောက်ဆုံး5ပွဲမှာဆိုလို့ရှိရင်သူ့အနေနဲ့2ပွဲနိုင်ပြီးတော့ဒါ3ပွဲရှုံးထားပါတယ်အဲ့ဒီနောက်ဆုံး5ပွဲမှာဆိုယူနီယန်ဘာလင်းအနေနဲ့3ပွဲထိကြီးအောင်နိုင်2ပွဲပဲကြီးကြတာတွေ့ရပါတယ်အဲ့တော့ဒီနေ့ပွဲမှာဆိုလို့ရှိရင်ဖွင့်ပေးရတဲ့ကိုလုံးအသင်းအိမ်ရှင်ဘက်ကနေပြီးတော့ကျွန်တော်တို့ဒါ level ပြား30ကိုပေါင်းချင်းနှလုံးအနှုတ်90မှာတော့ကျွန်တော်ကိုလုံး body ကိုပို့ပြီးတော့ကြိုက်ပါတယ်ကိုလုံးအနေနဲ့အိမ်ခွင်းမှာကျွန်တော်တို့ရုံးအားနဲ့ဒါပြန်ပြီးတော့နိုင်လာလိုက်နိုင်လိမ့်မယ်လို့ထင်တယ်ပေါ့လေနောက်တစ်သင်းကတော့ကျွန်တော်တို့ဒါစတူကတ်နဲ့ဟော်ပန်ဟိန်းတို့ရဲ့ပွဲစဉ်လေးပဲဖြစ်ပါတယ်မြန်မာစံတော်ချိန်ည9နိုင်မှာရှင်မဲ့ကစားမဲ့ဘွန်ဒလိဂါပွဲပေါ့လေအဲ့တော့စတူကတ်နဲ့ဟော်ပန်ဟိန်းမှာဆိုစတူကတ်အေရှင်ကနေပြီးတော့ level ပြား80ကိုပေါင်းကြီး3လုံးအနှုတ်40ဆိုပြီးတော့ဖွင့်ပေးထားလည်းဖြစ်ပါတယ်ဒီနေ့သင်းရဲ့လက်ရှိအဆင်စရာနေထားမှာဆိုလို့ရှိရင်တော့စတူကတ်နဲ့ဟော်ပန်ဟိန်းကအထက်အောက်ပေါ့လေအဆင့်9နဲ့6ရမှတ်ကလည်းတမှတ်သေးกว่าတယ်ဟော်ပန်ဟိန်းက14ပွဲကစားပြီးရတဲ့အချိန်မှာ10ပွဲနိုင်2ပွဲတည်4ပွဲရှုံးရာကို29ပေကို20နဲ့ဒါ26နေရာမှာရက်တည်နေပြီးတော့စတူကတ်ကတော့အဆင့်ဆက်ဒါအဆင့်6ပေါ့လေ14ပွဲကစားပြီးရတဲ့အချိန်မှာ10ပွဲနိုင်2ပွဲတည်5ပွဲထိရှုံးလိုက်တော့25မိနစ်အဆင့်6နေရာမှာရက်တည်နေရတယ်ဖြစ်ပါတယ်အဲ့တော့ဒီနေ့တင်းရဲ့ဟတ်တူကထိထိတွေ့ဆုံမှုတွေကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်နောက်ဆုံး5ချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါ3ချိန်တည်ကြပြီးတော့2ချိန်ကတော့အရှုံးနိုင်ထွက်ပေါ်ထားပါတယ်တစ်ချိန်ကဟော်ဖိုင်နိုင်ချိန်ကတော့စတူကတ်နိုင်တာပါတယ်ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်ဘော်ဒီကြီးတဲ့ကိုပေါင်းကြီးရပို့ပြီးတော့စိတ်ဝင်စားမှုကောင်းတယ်ပေါ့လေအဲ့တော့ဒီနေ့တင်းရဲ့ဒါနောက်ဆုံး5ပွဲစီရလာမှာဆိုလို့ရှိရင်လေစတူကတ်ကကျွန်တော်တို့ဒါ3ဝင်းနိုင်2ပွဲရှုံးထားပြီးတော့ဟော်ဖိုင်ဟင်းကလည်းနောက်ဆုံးကစားခဲ့တဲ့5ပွဲမှာဆိုလို့ရှိရင်သူ့အနေနဲ့ဒါ3ပွဲနိုင်2ပွဲတည်2ပွဲရှုံးထားပါတယ်အဲ့တော့ဟော်ဖိုင်ဟင်းနဲ့ကျွန်တော်တို့စတူကတ်တို့ရဲ့အိမ်ကွင်းဝေးကွင်းစွမ်းဆောင်ရည်ကြည့်မယ်ဆိုလို့ရှိရင်ဒါဟော်ဖိုင်ဟင်းအနေနဲ့ဝေးကွင်း9ပွဲကစားပြီးရတဲ့အချိန်မှာ4ပွဲနိုင်2ပွဲတည်2ပွဲပဲရှုံးတာပါခေါ်ပိုင်ကဝေးကွင်းမစိုးဘူးလို့ပြောလို့ရပါဘောလေလက်ရှိအဝေးကွင်းစမ်းဆောင်ရည်တွေထဲမှာဆိုလို့ရှိရင်ဘိုင်ယန်တို့ဒေါမွန်တို့ပြင်အဆင့်3နေရာမှာရက်တည်နေတာဖြစ်ပြီးတော့ကျွန်တော်တို့စတူကတ်ရဲ့အိမ်ကွင်းစမ်းဆောင်ရည်တွေကြည့်မယ်ဆိုလို့ရှိရင်လည်းစတူကတ်လည်းတော်တော်ကြီးအိမ်ကွင်းကောင်းတယ်ပေါ့လေဒါ6ပွဲကစားတဲ့အချိန်မှာ5ပွဲတော့နိုင်နိုင်2ပွဲလည်းရှုံးတာပါတယ်ဒါပေမဲ့သူကယာကိုပေးကိုကတော့ကျွန်တော်တို့တိတ်မကွာပေါ့လေယာကိုကကိုပေးကိုကလည်း10 9တိတောင်မှပြီးထားတာဖြစ်ပါတယ်အဲ့တော့ဒီနေ့တင်းရဲ့ကျွန်တော်တို့လက်ရှိဖွင့်ပေးထားတဲ့ပေါ့လေဒါအင်ရှင်စတူကတ်ဘက်ကနေပြီးတော့ level 80ကိုပေါင်းကြီး3လုံးအနှုတ်40မှာတော့ကျွန်တော်ကိုပေါင်းအပေါ်တစ်ချောင်းလေးကိုပုံပြီးကြိုက်ပါတယ်ကိုပေါင်းအပေါ်နဲ့စွန့်သားမယ်ဆိုလို့ရှိရင်တော့အနည်းဆုံး2-2လောက်1-2ပတိ2အဲ့လိုပုံစံမျိုးနဲ့သွားမယ်လို့ကျွန်တော်ထင်တယ်ပေါ့လေနောက်တစ်ပွဲကတော့ကျွန်တော်တို့ဒါဝူပတ်နဲ့ဖိုင်ဘတ်တင်လို့ရဲ့ပွဲစဉ်တွေပဲဖြစ်တယ်ဝူပတ်ကကျွန်တော်တို့အင်ရှင်ဝူပတ်ကနေတော့ level 20ကိုပေါင်းကြီး3လုံးအပေါင်း80ဆိုပြီးတော့ဖွင့်ပေးထားပါတယ်ဒီနေ့တင်းရဲ့ကျွန်တော်တို့လက်ရှိမပေးစရာရက်တည်မှုမှာဆိုလို့ရှိရင်တော့ဝူဘက်ကကျွန်တော်တို့ဒါအဆင့်73မှာရက်တည်နေပြီးတော့ flying back ကအဆင့်9နေရာမှာရက်တည်နေပါတယ်ဒီနေ့တင်းရဲ့အမှတ်ကွာခြားချက်ကဂျားထဲမှာ2မှတ်ပဲကွာပါတယ် flying back က
ကျွန်တော်တို့ဒါဆယ်လီဘွေးကစားပြီးရတဲ့အချိန်မှာ၄ဘွဲနိုင်၅ဘွဲတည်၅ဘွဲရှုံရာကူ22ကူပေးကူ23ကူနဲ့ဒါ18မှတ်ရထားပြီးတော့ကျွန်တော်တို့ဘူးဘတ်တင်ရတော့ဆယ်လီဘွေးကစားပြီးရတဲ့အချိန်မှာ၄ဘွဲနိုင်3ဘွဲတည်9ဘွဲရှုံရာကူ20ပေးကူ24ကူနဲ့15မှတ်ရိုက်83မှတ်ရက်တည်ရဖြစ်ပါတယ်ဒီနေ့တင်းရဲ့အိမ်ကွင်းဝေကွင်းဆွမ်းဆောင်ရည်ကြီးကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘူးဘတ်တင်ရဆိုလို့ရှိရင်ဒါအိမ်ကွင်းဆွမ်းဆောင်ရည်တိတ်ပြီးတော့မကောင်းဘူးလေ9ဘွဲကစားပြီးရတဲ့အချိန်မှာဆိုလို့ရှိရင်တပွဲနိုင်2ဘွဲတည်4ဘွဲတည်ရှုံတာဖြစ်ပြီးတော့ရာကူ10ကူပေးကူ15ကူတိတောင်ခွင့်ပြုထားတာဖြစ်ပါတယ်အဲ fine bet ရဲ့ကျွန်တော်ဝေကွင်းဆွမ်းဆောင်ရည်ကြည့်မယ်ဆိုလို့ရှိရင် fine bet တင်ရလဲကျွန်တော်တို့ဝေကွင်း9ပွဲမှာသူကလည်းဝေကွင်းတိတ်မကောင်းဘူးလေဒါ9ပွဲမှာဆိုလို့ရှိရင်တပွဲနိုင်2ပွဲတည်4ပွဲတိရှုံတာရာကူ9ကူပေးကူကလည်း14ကူတိခွင့်ပြုတာဖြစ်ပါတယ်အဲ့ဒီနှစ်တင်းရဲ့အိမ်ကွင်းဝေကွင်းဆွမ်းဆောင်ရည်တိတ်ပြီးတော့မကွာဘူးဒါကြောင့်မလို့နှစ်တင်းလုံးကလည်းကျွန်တော်ဒါခံစစ်တွေကတိတ်ပြီးတော့ဟိုပြောမယ်ဆိုလို့ရှိရင်မတည်ငြိမ်ဘူးပေါ့လေအဝေးကွင်းမှာဆိုလို့ရှိရင် fine back ကခံစစ်မကောင်းအိမ်ကွင်းမှာဆိုရင်လည်းဝူဘက်ကခံစစ်ကအဲ့လောက်မကောင်းကိုတွင်းရတော့ရှိတယ်ဒါပေမဲ့ဝူဘက်ကနောက်ဆုံးဒါ3ပွဲမှာတော့သူ့အနေနဲ့မရှုံးအောင်ကန်ထားနိုင်တယ်ပေါ့လေဒါ Union Berlin အိမ်ကွင်းကနေ31တော့မူရှန်ဂလာဘက်ကိုဝေးကွင်းကနေ31နောက်ပြီးတော့ plan ဘက်လို့တင်မျိုးဝေးကွင်းကနေ11ဆိုတဲ့ရန်လက်နဲ့မရှုံးအောင်ကန်ထားနိုင်ပါတယ်နောက်ဆုံး9ပွဲမှာဆိုသူ့အနေနဲ့2ပွဲပဲကြီးကြပြီးတော့3ပွဲထိကြီးအောင်တာဖြစ်ပြီးတော့fine bet တင်ရတော့နောက်ဆုံး9ပွဲမှာဆိုလို့ရှိရင်သူ့အနေနဲ့ဒါတပွဲပဲကြီးကြထားပြီးတော့2ပွဲကြီးကြထားရပေါ့လေ2ပွဲကြီးကြပြီးတော့ဒါ3ပွဲကြီးအောင်တာဖြစ်ပါတယ်နောက်ဆုံး9ပွဲရလက်မှာဆိုလို့ရှိရင်အဲ့တော့ဒီနေ့မှာဆိုလို့ရှိရင် fine bet နဲ့ woo bet ရဲ့ပွဲစဉ်မှာဆိုလို့ရှိရင်တော့ကျွန်တော်ကတော့လက်ရှိဖွင့်ပေးထားတဲ့9ပေါင်းကြီး3လုံးအပေါင်း80မှာ9ပေါင်းအပေါ်ပို့ပြီးကြိုက်ပါတယ် fine bet ကလည်းကျွန်တော်တို့ဒါ9သွင်းရရှိလို့ခံစစ်ကလည်းမကောင်း woo bet ကလည်းနောက်ပိုင်းပွဲတွေမှာကျွန်တော်တို့ဒါနောက်ပွဲစရိုက်ကိုသွင်းဆွမ်းဆောင်ရည်လည်းပြန်မြင်လာရတယ်နောက်ဆုံး3ပွဲမှာဆိုရင် flying back ရဲ့တွင်ကိုကခုနဂိုးတိတောင်မှရှိလာပြီးတော့သူကလည်းဒါဂိုးတွေတကိုးတကိုးပြန်ပြန်ပေးထားရတာတွေ့တဲ့အတွက်ကြောင့်မို့လို့ဒါကြောင့်မို့လို့ကျွန်တော်တို့ဒါဒီနေ့ပွဲမှာတော့9ပေါင်းအပေါ်ပို့ပြီးတော့ကြိုက်ပါတယ်ကြိုက်ချင်းတူတော့ဆော့ပေါ့ကြိုက်မတူတော့လွတ်လပ်စွာပတ်ကန်နိုင်ပါတယ်ပြီးတော့ကျွန်တော်တို့ကစားတဲ့အခါမှာကြီးအပြောင်းလေးတွေချက်ကြည့်ပြီးတော့တတိလေးနဲ့ဆင်ကျင်ပြီးတော့ဆော့ကြည့်ကြပါတယ်ခင်ဗျာအားလုံးပဲအပေါင်းပြကြပါစေလို့ဆုတောင်းပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ